အားလုံးမင်္ဂလာခင်ဗျကျွန်တော်ရဲ့ Telegram ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာကျွန်တော် share လုပ်ပေးသွားမယ့်အကြောင်းလေးကတော့ကျွန်တော်တို့ any game တစ်ခုတည်းပေါ့နော်ဒီနေ့မှာတော့ TV2 ဆိုတဲ့ကျွန်တော် game လေးနဲ့ကျွန်တော်မိတ်ဆက်ပေးမှာဖြစ်ပါတယ်ဒီဗီဒီယိုလေးမှာဆိုရင်ကျွန်တော်ဒီ game ကိုဘယ်လိုမျိုးဆော်ရမလဲပြီးရင်ကျွန်တော်တို့ဘယ်လိုမျိုးပတ်စံထုတ်ရမလဲဆိုတဲ့အကြောင်းလေးကိုကျွန်တော်အစားဆုံးပြောပြပေးထားတာဖြစ်ပါတယ်ဒီပထမဆုံးကျွန်တော်တို့ဒီ Play Store ကိုသွားပါတော့ Play Store ကိုသွားပြီးကျွန်တော်ဒီမှာ TV2 ဆိုပြီးတော့ကျွန်တော်တို့ရရှာပါဒီတိုင်းလေးပေါ့နော် TV2 ဆိုပြီးကျွန်တော်ရရှာလိုက်ပါဒီဂိမ်းလေးပေါ့နော်ဒါဆိုရင် TV2 ဆိုတာလည်းကျွန်တော်တို့တောင်းရတာဖြစ်တဲ့အတွက်ကျွန်တော်တို့မတောင်းတော့ပေါ့နော်မိတ်ဆွေကမတောင်းသေးလို့ရှိရင်ဒီဂိမ်းလေးကိုတောင်းလိုက်ပါဘေးတောင်းပြီးတော့ရင်ကျွန်တော် open ကိုနှိပ်လိုက်ပါမယ်โอเคဒီဂိမ်းကဘယ်လိုဆော့ရလဲဆိုရင်ဒီမှာဆိုရင်သူကဒီကောင်းနေပေါ့နော်ဒီဗီဒီယိုတွေကျွန်တော်တို့ကြည့်လို့လည်းရပါတယ်ဗီဒီယိုတွေကြည့်ပြီးတော့လည်းကျွန်တော်꽌ရတယ်ပေါ့နော်အဲဆိုရင်ဗီဒီယိုတွေကိုကြိုက်တာကြည့်လို့ရပါတယ်ဒီဗီဒီယိုကြည့်ပြီးတော့လည်းသူက꽌ဘယ်လောက်ပေးလဲဆိုတော့ပြောထားရပါတော့ဗီဒီယိုကြည့်ပြီးဒါဗီဒီယိုကြည့်ရပါတော့ဗီဒီယိုကြည့်ပြီးကျွန်တော်တို့꽌ယူလို့ရတယ်โอเคသူဒီကောင်ကိုဆော့ရင်ပေါ့နော်꽌အများဆုံးရတဲ့နေကိုကျွန်တော်ပြောပြပေးတာမှာဖြစ်ပါတယ်꽌အများဆုံးရတဲ့နေရာပဲနေလဲဆိုရင်ဒီမှာဆို M mode ဆိုတဲ့ကျွန်တော်ရှယ်ပါတော့ဒါဆိုရင်ကျွန်တော်တို့ဒီကောင်လေးကိုနှိပ်လိုက်ပါပြီโอเคအဲ့မှာဘယ်ကောင်လဲဆိုရင်ဒီကောင်လေးပေါ့နော်ဒီမှာဆိုဒီလိုအချိန်နဲ့ပေါ့နော်အချိန်နဲ့ပြထားတဲ့ကောင်တွေကကျွန်တော်꽌ခဏလေးနဲ့ကျွန်တော်အများကြီးရတဲ့ကောင်တွေပါပြီးနောက်တစ်ခုကကျွန်တော်ဒီမှာ invite user ပေါ့နော် new user ကျွန်တော်လူတယောက်ကို fake ခေါ်လိုက်လို့ရှိရင်အဲ့လူကနေပေါ့ပထမဆုံး꽌9000သူရသွားတဲ့ချိန်မှာဆိုရင်ကျွန်တော်တို့ကဘယ်လောက်ရမလဲဆိုရင်꽌2သိန်းရမှာဖြစ်ပါတယ်တယောက်ကို꽌2သိန်းပေါ့နော်ဒါဆိုရင်ခုနကမျိုးကိုက refer အများကြီးရှာလိုက်လို့ရှိရင်ကျွန်တော်တို့ဘာမှတော့ဆော့ရမလို့သူတို့ဒီရလာတဲ့ကျွန်တော်တို့ refer point နဲ့ပဲကျွန်တော်ထိုင်ပြီးထုတ်လို့ရတယ်ပေါ့နော်โอเคဒီမှာဆိုရင်ကျွန်တော်ခုနပြောတဲ့ဒီအချိန်ပေါ့နော်ဒီတိုင်းလေးတွေပေးထားတဲ့ကောင်လေးတွေကကျွန်တော်တို့အများကြီးရတာပါကျွန်တော် account တစ်ချက်နှိပ်လိုက်မယ်โอเคဒီမှာဆိုရင်ကျွန်တော်ဒီလိုမျိုးပြရပါတော့ဒါကကြပါလဲဆိုရင်ကျွန်တော် VPN အကြောင်းဖြစ်တာပါဒီလို VPN တခြား VPN နဲ့ကျွန်တော်လုပ်ရင်ရနိုင်တယ်ပေါ့နော်ဒီကောင်ကိုကျွန်တော်ခေကိုကျွန်တော်ရတယ်โอเคဒီမှာဆိုရင်သူကဒီလိုမျိုးဂိမ်းတွေဒီမှာပေးထားတယ်ပေါ့နော်လိုမျိုးဂိမ်းတွေကသူကရှားလာဆိုတော့ဒီလိုမျိုးဂိမ်းတွေရှားရပေါ့နော်ဒါပေမဲ့သူရဲ့ဒီ point တွေရဖို့တော်တော်ခက်တယ်ပေါ့နော်သူတတ်မှတ်ထားတဲ့ကျွန်တော်တို့ဒီမှာဆိုရင်လည်းဒီမှာဒီတစ်ခုဆိုရင်လည်းcomplete instruction နဲ့တူရစီသူကဒီကောင်ကိုပေါ့နော်သူပေးထားတဲ့ test sheet တွေရှိလိမ့်မယ်ဒီ test တွေအကုန်လုံးပြီးသွားလို့ရှိရင်သူကနေပြီးတော့မှဒီ coin အလောက်ပေးမယ်ဆိုပြီးပြောထားတယ်ဒါမဲ့ကျွန်တော်ဒီကောင်ကိုစမ်းကြည့်ပါတော့သူရဲ့ test တွေကလုံးဝခက်တယ်ပေါ့နော်ခက်တယ်တချို့ဟာကျတော့ကျွန်တော်တို့ကသူ့စီဝယ်မှသူကနေမ꽌ပေးတဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုးဖြစ်တဲ့အတွက်ဒီကောင်တွေကတော့ကျွန်တော်အားမပေးဘူးပေါ့နော်ဒီကောင်တွေစော့ဖို့တော့အားမပေးပါဘူးဒီဂိမ်းကြီးဆိုဒါကျွန်တော်ဝင်လို့မရဘူးเนาะဘာဖြစ်တာလဲဆိုရင်ကျွန်တော်ရဲ့ VPN အကြောင်းပါကျွန်တော်အဲ့ဒီကျွန်တော်ဒီကောင်လေးဝင်ပြတော့ပေါ့နော်ဒီကောင်လေးမှာကျွန်တော်တို့ခုနကျွန်တော်ပြောထားတဲ့အချိန်အကန့်အသတ်နဲ့ပေးထားတဲ့ကောင်တွေကခဏလေးနဲ့ရပါတယ်ပြီးရင်ဒီမှာဆိုရင်ဒီ invite user ပေါ့နော်ဒီကောင်လေးကျွန်တော်ရတယ်ပြီးတော့ဒီအောက်မှာကျွန်တော်ဒီမှာ popular ဖြစ်နေတဲ့ crypto market တို့ဒီ coin master တို့ဒီဂိမ်းကြီးစော့ရင်လည်းကျွန်တော်ရနိုင်ပါတော့ဒါဒီဘက်ကကောင်တွေကကျွန်တော်ရဖို့တော်တော်လေးမြန်တဲ့ကောင်ပြီးတော့ဒီကောင်မှာဆိုပေါ့နော်ဒီမှာဆိုရင်သူတတ်မှတ်ထားတဲ့ level 25ကိုရောက်လို့ရှိရင်ဘယ်လောက်ရမလဲဆိုရင်14 million ပေါ့နော်14 million coin ရမယ်14 million coin ဆိုရင်ကျွန်တော်တို့ဘယ်လောက်ရှိလဲဆိုရင်$2 $3 လောက်တော့အနည်းဆုံးရှိလိမ့်မှာပေါ့နော်14 million coin ဆိုတော့โอเคဟုတ်ပြီဒါဆိုရင်ကျွန်တော်ထုတ်ရင်ဘယ်လိုမျိုးထုတ်အောင်မလဲဆိုတာလေးကိုကျွန်တော်တစ်ချက်ပြပေးပါမယ်ဒီဘက်မှာပေါ့နော်ဒါဆိုရင်ဒီဘက်အဆုံးမှာကျတော့ကျွန်တော်တို့ခုနကပြီးသွားတဲ့ coin တွေပေါ့နော်ဒါဆိုရင်ကျွန်တော်ဆော့ခဲ့တဲ့ဟုတ်တာပေါ့နော်ဒီမှာဆိုရင်2သိန်းခွဲဒီမှာဆိုရင်3သိန်းခွဲပေါ့နော်ဒါကျွန်တော်ရခဲ့တဲ့ coin တွေပါဒါကျွန်တော်ဆော့ပြီးသွားတာနော်ဒါရတော့ကျွန်တော် in progress ဖြစ်နေတာဟုတ်တာပေါ့နော်ကျွန်တော်ကိုယ်တိုင်လည်းတကယ်လည်းမဆော့ပါဘူးကျွန်တော်ဂိမ်းတွေနှိပ်ကြည့်တာပဲရှိရပါတော့โอเคဒါဆိုရင်ကျွန်တော် back ကိုပြန်သွားလိုက်မယ်ပြန်သွားပြီးကျွန်တော်ပတ်သက်ထုတ်တဲ့နေရာကဒီဘက်မှာပေါ့နော်ဒီဘက်မှာအောက်ဆုံးလေးမှာကျွန်တော်ပတ်သက်8ပုံစံမျိုးလေးပေါ့နော်ဒါဆိုကျွန်တော်ပတ်စံအိတ်လေးကိုနှိပ်လိုက်မယ်လောလောဆယ်ကျွန်တော်မှရှိတာကျွန်တော် coin ရ2500ပဲရှိတယ်ကျွန်တော်ဆက်မဆော့ဘူးပေါ့နော်ဒီမှာဆိုရင်ကျွန်တော် complete ဖြစ်သွားတာ3,900ကျော်ရှိတယ်ဒီမှာဆိုရင် utilize လုပ်တာ United လုပ်လိုက်တာလေကျွန်တော်ဒီမှာဆိုရင် coin 3,900ပေါ့နော်
Okay ကျွန်တော်တို့ထုတ်လို့ရှိရင်ဘယ်ကနေထုတ်ရမလဲဆိုရင်ဒီမှာဆိုရင်record pay ရောက်ဆိုလေကျွန်တော်ရှိရပါတော့ဒီနေရာမှာကျတော့ကျွန်တော်ကအခုလောက်တော့ coin မပြည့်သေးဘူးပေါ့နော်သူကအနည်းဆုံး coin 1000 coin 1000ရှိရင်ကျွန်တော်ထုတ်လို့ရပြီပေါ့နော်ကျွန်တော်ဒါဒီ coin 1000ရှိရင်ကျွန်တော်တို့ကထုတ်တာဘာမှမခက်ဘူးပေါ့နော်သူပြထားတဲ့နေရာလေးမှာကျွန်တော်တို့ရဲ့wallet အတွက်လေးကျွန်တော်ထည့်ပေးလိုက်ပါပေါ့နော်ဒီမှာဆိုရင်ဒီ pay ရောက်မှာဆိုရင်ဒါကျွန်တော် successful ဖြစ်သွားတယ် pay ရောက်ပေါ့နော်ကျွန်တော်ထုတ်ထားတဲ့ဥစ္စာလေးဒီမှာဆိုရင်rocket 2မှာအကိုလည်းကျွန်တော်လောကနဲ့နှစ်လောက်ကကျွန်တော်ထုတ်တရက်ထဲပဲထုတ်တာပေါ့နော်နောက်ခုတော့တရက်ထဲပဲကျွန်တော်ထုတ်ထားတဲ့ဟာတွေโอเคဒါဆိုရင်ထုတ်ရင်ကျွန်တော်တို့ဘယ်ကောင်းနဲ့ထုတ်ရမလဲပေါ့နော်ထုတ်ရင်ဘယ်ကောင်းနဲ့ထုတ်ရမလဲဆိုတာသူကကျွန်တော် wallet တစ်ခုသက်တာပေါ့နော်သူ့ကိုထုတ်တဲ့ဟိုဒါသူ့ကိုထုတ်တဲ့ကောင်ပေါ့နော်သူ့ကိုထုတ်လို့ရတဲ့ကောင်ကကျွန်တော် free wallet ပါfree wallet okay free wallet ကကျွန်တော်ဒီမှာတော့မရှိဘူးပေါ့နော်ဒီမှာဆိုရင် free wallet ဆိုတဲ့ကောင်မရှိဘူးပေါ့နော်မရှိဘူး okay free wallet ကကျွန်တော်သူကနေဘာလို့ဒီ play store မှာမရှိရလဲဆိုရင်သူကနေမပြောထားရပါတော့ကျွန်တော်ဒီ free wallet ကိုโอเคဒီမှာဆိုရင်ကျွန်တော်တို့ free wallet ကိုသူတို့ဒီ mail ပို့ပြီးတော့ကျွန်တော်တို့ကတောင်းမှာပေါ့နော်ဒီမှာဆိုရင် free wallet application ကို download လုပ်ဖို့အတွက်ကျွန်တော်တို့က mail ပို့ပြီးတောင်းတကယ်လို့ mail ပို့ပြီးမတောင်းချင်ဘူးဆိုရင်ကျွန်တော်တို့ Telegram ကနေပြီးလာပြီးတော့တောင်းလို့ရပါတယ်ဒီမှာဆိုရင်သူတို့ကရှင်းပြထားရပေါ့နော်သူတို့ရဲ့ဟိုဘာလို့ဒီ Google Play မှာရှာလို့မရလဲဆိုတာကိုသူတို့ကနေပေါ့ပြောထားတယ်ပြီးရင်သူတို့က app ကို download ဆွဲဖို့အတွက် link ပေးတယ်ပေါ့နော်โอเคဒီမှာပေါ့နော် app ကို download ဆွဲဖို့အတွက်ဒီမှာဆိုရင်သူတို့ပေးထားပါတယ် download link နေပေါ့နော်ဒီမှာဆိုရင်ပေးထားတယ်ဒီမှာပေါ့နော်โอเคသူတို့ဒီကိုကျွန်တော်တို့ခုနကကျွန်တော်ဒီလာမျိုးရှင်သူတို့ဒီကိုမေးဖို့မှဆိုရင်လေဒီမှာဆိုရင်ဒါသူတို့ရဲ့ mail address ပေါ့နော် mail address ဒီမှာ support@freeollet.fresh-com ဆိုပြီးကျွန်တော် ID ကိုကျွန်တော်တို့ကgive me freeollet app link ဆိုပြီးကျွန်တော်တို့ channel လေးပဲပို့ပေးလိုက်ရင်ရပါပြီသူတို့ကနေပြီးတော့မှတခါချင်းချင်း reply ပြန်တယ်ပေါ့နော်ဝေဒါဆိုရင်ကျွန်တော် freeollet ထဲကိုကျွန်တော်တစ်ချက်သွားပြမယ်ကျွန်တော်အရင်တော့ထုတ်ထားတဲ့ဟောတိုင်းပေါ့နော်တကယ်ရောက်မြောက်ဆိုတာကိုကျွန်တော် freeollet ထဲမှာစစ်ပေးမှာပေါ့နော်ဒီမှာ freeollet ကဒီကောင်လေးပေါ့နော်ဒီကောင်လေးပါဝေဒါဆိုရင်ကျွန်တော် freeollet ကိုဖွင့်လိုက်ပါမယ်โอเคဒီမှာဆိုရင်ကျွန်တော် freeollet ပေါ့နော် freeollet account မှာဆိုရင်ဒါ BTC နေနဲ့သူပြပေးထားတယ်ကျွန်တော်ထုတ်တာ3,92000ပေါ့နော်ဒီမှာ3,92000 TB2 ကနေထုတ်ထားတဲ့ဟောတာတွေပါโอเคဒီမှာပေါ့နော်3,92000ပါမှန်လဲ3,92000ရောက်တယ်ပေါ့နော်အဲ့တော့ဒီကောင်နဲ့လက်ထားတကယ်ကျွန်တော်တို့ရတဲ့ဂိမ်းမှာဒါပေမဲ့ပေးတာတော့နည်းတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကသူမဲ့သူတွားရောက်ကျွန်တော်ဆိုရင်စမ်းနေပြီပေါ့မှာသူရဲ့ ID address ကိုကျွန်တော်တို့ထည့်ပေးလိုက်ပါပေါ့နော် wallet address ကိုကျွန်တော်ဒီ wallet address ကိုရွှေ့လိုက်ပါပြီးရင်ကျွန်တော်တို့ဒီမှာဆိုရင်လွှဲမဲ့လူရပေါ့နော်ဒါမှမဟုတ်ကိုယ့်ရဲ့ coin pay email ကိုလည်းဒီမှာ coin pay address ကိုဒီမှာထည့်ပေးလိုက်ပါနော်ပြီးရင်ကျွန်တော်လွှဲလိုက်ရင်ရပါပြီပြီးဒါဆိုရင်ကျွန်တော်ဒီ game လေးကိုဘယ်လိုဆော့ရမလဲဆိုတာလည်းတည်သွားပါပြီပြီးတော့ထုတ်လို့ရရဲဆိုတော့လည်းကျွန်တော်တို့ပြပြီးသွားပြီပေါ့နော်ပြပြီးသွားဖြစ်တဲ့နောက်ဗီဒီယိုတွေကြာရင်လည်းကျွန်တော်ဘယ်လိုမျိုး game နဲ့တကယ်ရလဲဆိုတဲ့အကြောင်းလေးကို subject တင်ပြမှာပါဒါလည်းမိတ်ဆွေဒီလိုမျိုးအကြောင်းအရာတွေကိုစိတ်ဝင်စားတယ်ဆိုရင်ကျွန်တော် YouTube channel လေးကို like subscribe လုပ်ခဲ့ပြီးလို့လည်းအကြံပေးချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်